ဟိုမာရထားဆိုတဲ့အတိုင်းပေါ့နော်ကရက်တာတစ်ခုချင်းစီကတော့သူကအဲ့လိုပေါ့မာရရနဲ့ဘယ်လိုသုံးဘယ်ဘယ်လိုသုံးသွားပြီးတော့စကားကိုဘယ်လိုခေါ်သွားမလဲပေါ့ဒီရထားကြီးကိုဘယ်လိုမောင်းသွားမလဲပေါ့အဲ့လိုမျိုးပုံစံမျိုးပါပဲတင်းမှာတော့ဒီကညီမနေရာတော့ဟိုဒီပေါ့ဒီရင်းအောင်ရဲ့ကောင်မလေးနေရာပေါ့နော်အဲ့နေရာနေပြောဆောင်ကားထဲမှာပါဝင်ရမယ့်နေရာလေးကိုလည်းမစကြိုက်တယ်ပြီးတော့စကားက
နေထားမှာဖြစ်နေရဲ့ဒီကားလေးကလည်း action နေပါလဲမဟုတ်ဘူးအရင်လှုပ်လှုပ်ရှားရှားလည်းမဟုတ်ဘူးဆိုတော့လေအဆင်ပြေလို့ရဖြစ်မှာပေါ့နော်မထက်အရင်တကယ်ကိုအရင်ကနာမည်ကြီးတဲ့ဟိုဟာ super star တယောက်ဆိုတော့မထက်ရှိရပါတော့နော်လူလေးလာဆရာကြီးလည်းအများကြီးရှိနေပြီလို့ထင်ပါတယ်ပြီးတော့ဟိုအတူတူအလုပ်လုပ်အခုလိုလှုပ်လှုပ်ဖြစ်မယ်ဆိုတော့ဒီစုံတော့တော့ဒီက character တော့ကောညမ character ကို character ကိုဖြစ်ချင်တဲ့ပုံစံကတော့ကိုရဆိုရင်ကိုကတော့ပြပြထားရပေါ့နော်သူပြပြထားတဲ့အတိုင်းလေးကိုပဲညမအကောင်ဆုံးဖြစ်အောင်ကြိုးစားသွားမှာပေါ့အကောင်ဆုံးလည်းပြင်ဆင်ထားပါဒီကအချစ်ကားတစ်ခုတည်းလည်းမဟုတ်ပေါ့နော် suspense လေးလည်းပါတယ်အဲ့လိုပေါ့ဟို thriller ပုံစံ suspense ပုံစံအချစ်ပုံစံအနုအရလေးလည်းပါတယ်အကြမ်းတွေလည်းပါတယ်အဲ့လိုမျိုးပုံစံလေးပေါ့နော်ကားလေးကတော့ဘယ်လိုပြောမလဲရတနည်းနည်းလေးစုံနေဟိုဇလန်းလေးကလည်းဂျာရဲမှာအဲ့လို plot twist လေးရှိရဲ့နောက်တစ်ခုကကျတော့မင်းသမီးတယောက်ချင်းစီတယောက်ချင်းစီကလည်း character အဲ့လိုပေါ့နှစ်ခုနှစ်ခုစီပုံစံမျိုးဖြစ်တယ်။အဲ့ဒါလေးရထူးခြားချက်ပေါ့နောက်တစ်ခုကကျတော့ဒီကားထဲမှာပါဝင်တဲ့ဒီတယောက်ဆောင်လေးရဲ့အတွဲလေးလည်းစမ်းတာတစ်ခုပဲပေါ့နော်။ဟုတ်အကုန်လုံးဟိုချုပ်ငုံမိကြည့်လိုက်မယ်ဆိုလို့ရှိရင်တော့ဒီကားလေးကတော့ဟိုစိတ်ဝင်စားချက်ကောင်းတဲ့ကားလေးတကားဖြစ်လာလိမ့်မယ်လို့ယုံကြည်ပါတယ်။ဟုတ်ကဲ့ပါဟိုချစ်ရတဲ့ပရိသတ်ပေါ့နော်။ကျမကြီးကိစိုက်ကြပါလို့ကျမကြီးကအရေးကြီးပါတယ်လို့မကျမကြီးဘာမှမလုပ်နိုင်ပါဘူးလို့အဲကြောင့်မင်းနေဘူးလို့ရှင်လည်းရေးတော့ပါလို့ပြောချင်ပါတယ်။